ာပါရှင် VOA TV သတင်းစီစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်တွေကို American ပြည်တော်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လင်းပေးနေပါတယ်ရှင် American နိုင်ငံသားဝင်ကြီးနဲ့ကာကွယ်ရေးဝင်ကြီးတို့ဟာ Ukraine သမ္မတ Zelensky နဲ့တွေ့ဆုံပြီးစီရေးအကူအညီပို့ပေးဖို့ကြိပေးခဲ့ပါတယ်ရင်းသည်လက်ရှိသမ္မတ Emmanuel Macron ဟာ2022ခုနှစ်သမ္မတရွေးကောက်ပွဲမှာပြိုင်ပတ် Marine Le Pen ကိုမဲရီအတွက်58.54%နဲ့အနိုင်ရခဲ့ပါတယ်။ဒေါ်ဆန်းစုကြည်အပေါ်အာဂရီလိုက်စားမှုနဲ့ဒီနေ့ပထမဆုံးချမှတ်မဲ့အမိန့်ကိုရွှေ့ဆိုင်းလိုက်ပါတယ်။ American နိုင်ငံရဲ့ဝန်ကြီးနဲ့ကာကွယ်ရေးဝန်ကြီးတို့ဟာ Ukraine သမ္မတ Zelensky နဲ့တွေ့ဆုံခဲ့ပြီးတော့စီရေးအကူအညီပို့ပြီးတော့ပေးဖို့ကတိကဝတ်ပြုခဲ့ပါတယ်။ Russia ရဲ့စီရေးရည်မှန်းချက်တွေကိုပြောတဲ့အခါမှာ Russia ကကြာရှုံးနေပြီးတော့ထိုက်တဲ့နယ်လက်နက်နဲ့ထောက်ခံမှုသာရမယ်ဆိုရင်တော့Ukraine ဘက်ကနိုင်မယ်လို့လဲ American နိုင်ငံညာရေးဝန်ကြီး Anthony Blinken ကပြောပါတယ်။ Ukraine သမ္မတနဲ့3နာရီကျော်တွေ့ဆုံခဲ့တာမှာခင်မီလက်နက်တွေနဲ့လေကြောင်းရန်ကာကွယ်ရေးစနစ်ကိုအကူအညီပေးဖို့အတွက် American ဝန်ကြီးတွေကကတိပြုခဲ့ပါတယ်။ American ကနိုင်ငံခြားစီးရမငွေဒေါ်လာ913သန်းကို Ukraine နဲ့တခြားလက်တွဲဘက်နိုင်ငံတွေကို Russia ကျူးကျော်စစ်ကိုခုခံမှုအတွက်စစ်လက်နက်ပစ္စည်းတွေဝယ်ဖို့ပေးသွားမှာဖြစ်ပြီးတော့ဒီကနေ့ Ukraine ကတန်း300ရမှာဖြစ်ပါတယ်။ Germany နိုင်ငံ Ramstein Leader အခြေစိုက်စခန်းမှာ American နဲ့မဟာမိတ်တွေရဲ့အစည်းအဝေးကိုအင်္ဂါနေ့မှာကျင်းပဖို့ရှိပြီးတော့ Ukraine ရဲ့ကာကွယ်ရေးဆိုင်ရာရည်ရှိလိုအပ်ချက်ကို American ကာကွယ်ရေးဝန်ကြီး Lloyd Austin ကတင်ပြมาလည်းဖြစ်ပါတယ်ရှင်။ပြင်သစ်လက်ရှိသမ္မတ Emmanuel Macron က2022သမ္မတရွေးကောက်ပွဲမှာပြိုင်ဘက် Marine Le Pen ကိုမဲအရည်အတွက် 58.54 ရာခိုင်နှုန်းနဲ့အနိုင်ရခဲ့ပါတယ် Après 5 années de transformation d'heures heureuses et difficiles de crises exceptionnelles aussi ငါးနှစ်တာအပြောင်းအလဲတွေပေါ်ခဲ့ပြီးတော့ကောင်းမွန်တဲ့အချိန်တွေရောခက်ခဲတဲ့အချိန်တွေနဲ့အတူတခါမှမကြုံဘူးတဲ့အကျက်တဲတွေရင်ဆိုင်ပြီးတဲ့အချိန်မှာဒီကနေ့ဒီတိုင်းပြည်ပေါ်သမ္မတအဖြစ်နောက်ထပ်5နှစ်ပြန်ပြီးတော့ဦးဆောင်ဖို့အများစုကကျွန်တော်ကိုရွေးချယ်လိုက်တယ်ဆိုပြီးတော့သမ္မတမက်ခရွန်းကပြောဆိုသွားပါတယ်မက်ခရွန်းကပြင်သစ်နိုင်ငံမှာနှစ်ပေါင်း20အတွင်းမှာဒုတိယကြိမ်ရွေးကောက်ခံရတဲ့ပထမဆုံးသမ္မတလည်းဖြစ်ပါတယ်2018ခုနှစ်လူမှုသဘောထားစစ်တမ်းနေမှာတော့အမန်နျူမက်ခရွန်းကိုလူကြိုက်အနည်းဆုံးဖြစ်ခဲ့ပြီးတော့ကန့်ကွက်ဆန္ဒပြတာတွေလည်းရှိခဲ့ပါတယ်ဒါပေမဲ့မကြသေးခင်ကလုတ်ခဲ့တဲ့လူမှုစစ်တမ်းတွေအရတော့ပြင်သစ်နိုင်ငံသားအများစုကကိုဗစ် -19 နဲ့ယူကရိန်းအကျက်အတဲလို့ကမ္ဘာအကျက်အတဲကိုရင်ဆိုင်တာမှာသူဟာအသင့်တော်ဆုံးခေါင်းဆောင်ဖြစ်တယ်လို့ဖော်ပြပါရယ်မက်ခရွန်းဟာသမ္မတဖရန်ဆွာဟိုလန်လက်ထက်မှာစီးပွားရေးဝန်ကြီးအဖြစ်ဆောင်ရွက်ခဲ့တယ်လို့ဒီမတိုင်မီကလည်းသူဟာဗန်လုံငန်းမှာဦးဆောင်တဲ့နေရာကနေပြီးတော့အလုပ်လုပ်ခဲ့တာလည်းဖြစ်ပါရယ်အသက်44နှစ်အရွယ်နိုင်ငံရေးအရာအလဲဘဟိုဝါဒီဖြစ်တဲ့မက်ခရွန်းဟာယူကရိန်းစစ်ပွဲမှာငြိမ်းချမ်းရဖို့အတွက်တန်တမန်ရေးအရာကြိုးစားအားထုတ်ခဲ့တာလည်းဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ပေါ်မှာဆွဲဆိုထားတဲ့အာဂရီလိုက်စားမှုအမှုကိုဒီကနေ့တင်းလာနေမှာစီရင်ချက်ချဖို့တရားရုံးကရွှေ့ဆိုင်းလိုက်တယ်လို့စစ်ကောင်စီပြောခွင့်ရအဖို့ချုပ်ဇော်မင်းထွန်းက AFP သတင်းဌာနကိုပြောပါတယ်။စစ်တပ်အာဏာသိမ်းပြီးကတည်းကဒေါ်ဆန်းစုကြည်ကိုဖမ်းဆီးခဲ့ပြီးတော့နိုင်ငံတော်လျှို့ဝှက်အဥပဒေအကျဉ်းပြချစားမှုရွေးကောက်ပွဲအမှုအပါအဝင်ပုံမှန်အမျိုးမျိုးနဲ့တရားစွဲဆိုထားပါတယ်ဒီကနေ့စီရင်ချက်ချမဲ့အမှုကအရင်ရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းစီကနေပြီးတော့ American Dollar 6သိန်းနဲ့အခောက်ရွှေ9ပိတ်တာကိုလက်ယူခဲ့တယ်ဆိုပြီးအာဂရီလိုက်စားမှုနဲ့စစ်ကောင်စီဘက်ကဆွဲဆိုထားတာဖြစ်ပါတယ်ဒီမှုကိုဒီကနေ့မှစီရင်ချက်မချသေးဘူးလို့စစ်ကောင်စီပြောခွင့်ရဘိုချုပ်ဇော်မင်းထွန်းကပြောပါတယ်ဘယ်တော့စီရင်ချက်ချမယ်ဆိုတာတော့ဗိုလ်ချုပ်ဇော်မင်းထွန်းကအသေးစိတ်ထုတ်ဖော်ပြောတာမရှိပါဘူးတကယ်လို့အာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့အပြစ်ရှိတယ်လို့တရားရုံးကပြစ်ဒဏ်ချမယ်ဆိုရင်တော့အမြင့်ဆုံးပြစ်ဒဏ်ထောင်ဒဏ်15နှစ်ထိကြာခံရနိုင်ပါတယ်နေပြည်တော်မှာလုပ်တဲ့ဒီအထူးတရားရုံးကြားနာပွဲကိုသတင်းတောက်တွေတယောက်ခွင့်ကိုလည်းပိတ်ထားတယ်လို့ဒေါ်ဆန်းစုကြည်ရဲ့ရှေ့နေတွေကိုလည်းမီဒီယာတွေနဲ့ပြောဆိုခွင့်ပိတ်ပင်ထားပါတယ်ရှင်ကိုဗစ်ကူးစက်မှုမြင့်တက်နေတဲ့အတွေ့ဒီသတင်းပတ်တီထဲမှာအသွာအလာတွေပိတ်ထားတဲ့တရုတ်နိုင်ငံရှန်ဟိုင်းမှာတနင်္ဂနွေနေ့ကကိုဗစ်ကြောင့်သေဆုံးတဲ့သူ39ယောက်ရှိပါတယ်။တရုတ်နိုင်ငံမှာကိုဗစ်ကူးစက်မှုထိန်းချုပ်ဖို့ Zero COVID မူဝါဒနဲ့တင်းကျပ်တဲ့ပိတ်ဆို့ကန့်သတ်မှုတွေကိုချမှတ်လူအစုလိုက်ရောဂါဆန်းသတ်မှုတွေကိုလည်းပြည်လုံးနေတာပါ။စီးပွားရေးအခြေချာကြတဲ့ရှန်ဟိုင်းအပါအဝင်ပြည်နယ်တော်တော်များများမှာကူးစက်မှုတွေလည်းမြင့်တက်နေပါတယ်။ကူးစက်မှုဗဟိုချက်ဖြစ်နေတဲ့ရှန်ဟိုင်းကို
ဧပြီအစောပိုင်းကတည်းကအသွာအလာတွေကိုကန့်သက်ထိန်းချုပ်ထားတဲ့ကြားမှာပဲဒီကနေ့ကိုဗစ်ကြောင့်သေဆုံးသူ39ဦးရှိတယ်လို့ကျန်းမာရေးဌာနကထုတ်ပြန်ထားတာပါ။ရှန်ဟိုင်းမှာပြည်ရင်းကူးစက်မှု 22,000 ကျော်နဲ့အခုထိသေဆုံးသူက88ဦးရှိပါတယ်။မြို့တော်ဘေကျင်းမှာလည်းကူးစက်မှုနှုန်းမြင့်လာတာကြောင့်ရှန်ဟိုင်းမှာလိုပဲအသွာအလာပိတ်မှာကိုစိုးရိမ်ပြီးတော့မြို့ကန်တွေဟာဈေးဆိုင်တွေမှာအစားအသောက်တွေကိုအလူရဲဝယ်ယူနေပါတယ်။ဘေကျင်းမှာမြို့ကန်အားလုံးကိုဒီကနေ့ကစပြီးတော့ COVID စစ်ဆေးမှုတွေကိုလှုပ်ဆောင်ပေးနေပါတယ်။ဘေကျင်းမှာပြီးခဲ့တဲ့တောက်ချာနေ့ကစပြီးတော့ပြည်တွင်းကူးစက်သူဟာ48ဦးရှိပြီးဒီထဲကတဝက်ကျော်ကခေါင်းရံခရိုင်မှာဖြစ်ပါတယ်။လူ3သန်းကျော်နေထိုင်တဲ့ဒီခေါင်းရံမှာနေထိုင်တဲ့သူတွေနဲ့အဲ့ဒီမှာလှုပ်လှုပ်တဲ့သူတွေကိုဒီသတင်းပတ်ထဲမှာယောဂဆစ်ဆေးမှု၃ချိန်ဆက်တိုက်လုပ်ဖို့အာဏာပိုင်တွေကအမိန့်ထုတ်ထားပါတယ်ရှင်။2020ခုနှစ်အတွင်းမှာကမ္ဘာတဝန်းစီအသုံးစီးဟာအရင်ကမကြုံဘူးတဲ့အခြေအနေမျိုးနောက်တစ်ချိန်ထပ်တိုးလာတယ်လို့ဆွီဒင်အခြေစိုက် Stockholm နိုင်ငံကငြိမ်းချမ်းရေးသုတေသနဌာန SIPRI ကအစီရင်ခံစာထုတ်ပြန်ပါတယ်။ယူကရိန်းကိုကျူးကျော်တဲ့စီးရီးလှုပ်ရှားမှုတွေအတွေ့ရုရှားဘက်ကဆစ်အသုံးစီးတိုးမြင့်တာမျိုးဥရောပနိုင်ငံတွေဘက်မှလည်းအလားတူလှုပ်လာနိုင်တယ်လို့အစိုးရခန်းစာကခန့်မှန်းပါတယ်။ COVID-19 ကပ်ရောဂါကြောင့်စီးပွားရေးဆုံးရှုံးမှုတွေကြုံရပေမဲ့ကမ္ဘာတဝန်းနိုင်ငံတွေဟာစစ်လက်နက်တွေကိုပိုးပြီးတော့စုဆောင်းနေတဲ့အကြောင်းနဲ့ပြီးခဲ့တဲ့နှစ်ထဲမှာဖြန့်မြအစ်အသုံးစီး 3.8% ခန့်နှုန်းတိုးခဲ့တဲ့အကြောင်းလည်းအစိုးရခန်းစာကဖော်ပြပါတယ်။2020ခုနှစ်အတွင်းမှာကမ္ဘာတဝန်းစစ်အသုံးစီး9နှစ်ဆက်တိုက်ဒူးလာတဲ့အတွက်1.1 trillion အထိရောက်သွားတဲ့အကြောင်းကို SIPRI အဖွဲ့အကြီးတန်းသုတေသီတဦးက EFP သတင်းဌာနကိုပြောပါရယ်ရုရှားစစ်အသုံးစီးဟာ1.9 trillion ခန့်နှုန်းဒူးလာပြီးတော့3နှစ်ဆက်တိုက်ထပ်ဒူးလာကြောင်းဒေါ်လာ 65.9 billion အထိရောက်သွားပါရယ်ဒီစစ်အသုံးစီးဟာရုရှားနိုင်ငံတစ်ခုလုံးရဲ့ပြည်တွင်းထုတ်ကုန်ပမာဏ GDP ရဲ့4.1%ခန့်နှုန်းနဲ့ညီမျှပါရယ်ယူကရိန်းရဲ့စစ်အသုံးစီးဟာလည်းခရိုင်းမီးယားဒေသအသိမ်းခံရပြီးနောက်ပိုင်းမှာ82%ခန့်တိုးလာပါတယ်။ American ပြည်ထောင်စုကတော့တခြားနိုင်ငံအားလုံးထက်ပိုများပြီးတော့ဒေါ်လာဘီလီယံ800,000,000,000ရှိပါတယ်။2020ခုနှစ်အတွင်းမှာ1.4%ခန့်တိုးလာတာပါ။ယူကရိန်းစစ်ပွဲကြောင့်ဥရောပမှာတင်းမာမှုတွေတိုးနေတာကြောင့်စစ်သုံးစီးထပ်တိုးတဲ့နေတိုးအဖွဲ့ဝင်နိုင်ငံတွေပိုများလာတယ်လို့အစိုးရခန်းစာကဖော်ပြပါတယ်ရှင်။နိုင်ဂျီးရီးယားနိုင်ငံအင်မိုပြည်နယ်မှာတရားမဝင်ရေနံတန့်စင်တူလောင်ယုံတစ်ခုတောက်ကြနေတော့ကမီးလောင်ပေါက်ကွဲခဲ့တဲ့အတွက်လူ100ကျော်သေဆုံးခဲ့ပါတယ်။ရေနံတူလောင်ယုံအပြင်ဘက်မှာကားတွေမီးလောင်ပျက်စီးခဲ့ပြီးတော့လူတွေအလုံးမမှတ်မိအောင်လောင်ကျွမ်းသေဆုံးခဲ့တဲ့အကြောင်းအင်မိုပြည်နယ်ရေနံအရင်းမြစ်ဆိုင်ရာကော်မရှင်နာမင်းကြီးကပြောပါတယ်။နိုင်ဂျာမြဝကျွန်းပေါ်ဒေသစီးရဲနွမ်းပါမှုနဲ့အလုတ်ကင်ရှားပါမှုတွေကြောင့်ရေနံစင်းတရားမဝင်တူတဲ့လုပ်ငန်းဟာစီးပွားဖြစ်လို့ဖို့အခွင့်အလမ်းတစ်ခုလိုဖြစ်နေတာပါ။တချိန်တည်းမှာပဲလူတွေတေဆုံးထိခိုက်တဲ့အန်နီယရီဟာလည်းမကြခဏကြုံနေရပါတယ်။နိုင်ဂျီးရီးယားနိုင်ငံဟာအာဖရိကတိုက်ရဲ့ရေနံအများဆုံးထုတ်လုပ်ပြီးတော့ပြည်ပကိုတင်ပို့တဲ့နိုင်ငံဖြစ်ပါတယ်။ဒါပေမဲ့ထုတ်လုပ်မှုရဲ့100%လောက်ဟာရေနံစီး2,000,000,000လောက်နေစဉ်ရေနံပိုက်တွေဖောက်ထွင်းခိုးယူခံရတဲ့အတွက်ဆုံးရှုံးနေပါတယ်။အဓိကရေနံကုမ္ပဏီကြီးတွေရဲ့ပိုက်လိုင်းတွေကရေနံစိမ်းတွေကိုခိုးထုတ်ပြီးတော့လက်လုတ်တူလောင်ကန်နေမှာတင်းစီးထိုင်းကအခုလိုပောက်ကွဲမှုတွေဖြစ်ပွားလို့ရှိပါတယ်ရှင်။လနဲ့ကရင်ပတိပခနဲ့စစ်ပွဲတွေဖြစ်ပွားနေတဲ့ဆူဒန်နိုင်ငံဒါဖောဒေသမှာမနေ့ကအာရတ်တင်နဲ့အာရတ်မဟုတ်တဲ့တောင်ပေါ်လူမျိုးစုတွေကြားမှာအပြန်အလှန်တိုက်ခိုက်ရင်းနဲ့လူ168ဦးသေဆုံးခဲ့တယ်လို့အခုညီပေးအဖွဲ့တစ်ခုကပြောပါရယ်ဒါဖောအနောက်ဘက်ပြည်နယ်ခရနစ်ဒေသမှာဖြစ်ပွားတဲ့တိုက်ခိုက်မှုတွေအတွင်းမှာလူ160ကျော်သေဆုံးခဲ့တယ်လို့68ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ဒါဖောဒေသဒုက္ခသည်တွေနဲ့အိုးအိမ်မဲ့တွေအတွက်အကူအညီပေးနေတဲ့ညှိနှိုင်းဆက်သွယ်ရေးအဖွဲ့ကပြောတာပါပြီးခဲ့တဲ့ကြာသာပရီနေ့ကအနောက်ဒါဖောပြည်နယ်မြို့တော်ဂျီနီနာနဲ့18မိုင်လောက်ဝေးတဲ့ခရနစ်ဒေသမှာလူ2ဦးကိုဘသူဘဝမှန်းမသိတဲ့လူတချို့ကတပ်ဖြတ်ခဲ့တာကိုအကြောင်းပြုပြီးတော့ခိုက်ရန်ဖြစ်ပွားမှုတွေစပြီးတော့ပေါ်ပေါက်တာပါဂျန်ဂျာဝီလို့ခေါ်တဲ့ပြည်သူစစ်တွေကအဲ့ဒီဒေသကနေနေကိုတနင်္ဂနွေနေ့မှာမီးရှို့ဝင်ရောက်လူရဲခဲ့တယ်လို့လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်းအခုညီပေးရေးအဖွဲ့ကပြောပါတယ်တိုက်ခိုက်မှုတွေဟာဂျီနီနာပြည်နယ်မြို့အထိကူးစက်ခဲ့ပြီးတော့ထိခိုက်ဒဏ်ရာရလို့စေယုံကြီးမှတက်ပြီးတော့ကုသနေသူတွေကိုတော့ပြည်သူစစ်တွေနဲ့လက်နက်ကင်တပ်ဖွဲ့တွေကတိုက်ခိုက်ခဲ့တဲ့အကြောင်းလဲဆရာဝန်တူကပြောပါတယ်ရှင်။ယူကရိန်းနိုင်ငံအရှိဘက်ချမ်းကိုရုရှားဘက်ကနေအပြင်းထန်ဆက်လက်တိုက်ခိုက်နေတဲ့အချိန်မှာမနေ့တုန်းကမြို့တော်ခီးဖ်အလေကဖျားချောင်းတစ်ခုမှာယာနဲ့ချီတဲ့ခရီးယန်ဘာသာဝင်တွေဟာအီစတာပွဲတော်အတွက်ငြိမ်သက်ဝှဖြူဆူတောင်းခဲ့ပါတယ်။
ဘလို့စိုးသွမ်းရဆက်မှုမျိုးကမှအတိုင်းပြည်ကိုဖျက်ဆီးနိုင်မှာမဟုတ်ဘူးဆိုပြီးတော့သမ္မတဗလာဒီမီယာဇီလန်စကီကလည်းမနေ့တုန်းကအစ္စတာပွဲတော်အထိမ်းအမှန်မင်ကွန်းမှာပြောဆိုထားပါတယ်ကလင်းငယ်ရီပြန်ပြီးတော့ပျော်ခွင့်ရဖို့ကြေကွဲပူဆွေးနေတဲ့မိခင်တွေပြန်ပြီးတော့ဖြေသိမ့်နိုင်ဖို့ဖျားသခင်စီမှာဆူတောင်းကြပါဆိုပြီးသမ္မတဇီလန်စကီကမင်ကွန်းထဲမှာထည့်ပြီးတော့ပြောဆိုခဲ့ပါတယ်စစ်နယ်ပဋိပက္ခတွေရိုက်ခတ်မှုကြောင့်စိတ်နှလုံးမသာမယာကျင်းပရတဲ့ဒီအစ္စတာဝတ်ပြုဆူတောင်းပွဲမှာတချို့ကဆူတောင်းရင်းနဲ့အမျက်ကြီးခဲ့ပါတယ်။နိုင်ငံတဝန်းဖျားချောင်းတွေမှာအစ္စတာဝတ်ပြုဆူတောင်းပွဲတွေကျင်းပပြီးမဲ့ရုရှားဘက်ကမစ်ဆိုင်းတုံးနဲ့ပြစ်မှတ်တိုက်ခိုက်ထားတာတွေကိုဖြစ်မလာအောင်လို့လူတွေအများပြားစုဝေးတာမျိုးမလုပ်ကြဘူးလေဖျားချောင်းတွေကိုသတိပေးထားပါတယ်။ယူကရိန်းစစ်ပွဲအတွင်းမှာကလေးငယ်213ဦးအသက်ခံခဲ့ရပြီးတော့ပြီးခဲ့တဲ့စနေနေ့တုန်းကတောင်ပိုင်းအိုဒက်ဆာမြို့မှာ3လအရွယ်မွေးကင်းစကလေးငယ်တူတေဆုံးခဲ့တဲ့အကြောင်းယူကရိန်းဒေသခံအရာရှိတွေကပြောပါရရှင် Rock and Roll ဘယင်လို့တင်စားကြတဲ့ကွယ်လွန်သူအဆိုတော်မင်းသားကြီး Elvis Presley အမှတ်တရစီတန်းလှည့်လည်ပွဲကို Australia နိုင်ငံ New South Wales ပြည်နယ် Parks မြို့မှာမနေ့တုန်းကကျင်းပပါရယ်ပြောဝဲရှင်ပွဲတွေနဲ့ Presley အမှတ်တရပွဲတွေကို9ရက်ဆက်တိုက်ကျင်းပပြီးတော့မနေ့တုန်းကပြီးဆုံးခဲ့တာပါ Park မြို့ Elvis Presley ပွဲတော်ကျင်းပခဲ့တာဟာ29နှစ်ရှိပါပြီ Presley လို့ဝတ်စားထားသူတွေဟာသူ့တခြင်းတွေကိုဖွင့်ပြီးတော့ရှေးဟောင်းကားတွေနဲ့လှည့်လည်ကြသလိုထောင်နဲ့ချီတဲ့သူတွေပါဝင်တာပါပရိသတ် 2,000 ခွဲလောက်လည်းဘေးကနေပြီးတော့အားပေးခဲ့ပါတယ် COVID-19 ကပ်ရောဂါကူးစက်မှုတွေကြောင့်ဒီပွဲကိုနှစ်နှစ်ကြာရနာခဲ့ပြီးတော့ဒီနှစ်မှာပြန်ပြီးတော့ကျင်းပတာဖြစ်ပါတယ်ဩစတြေးလျနိုင်ငံ Park မြို့မှာလိုပဲ American ပြည်တော်စုကပြည်နယ်တချို့မှာလဲ Elvis Presley အမှတ်တရပွဲတွေကိုကျင်းပလိရှိပါတယ်ရှင်အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်ရှင်ရုရှားရဲ့ကျူးကျော်စစ်နှစ်လကြာခဲ့ပြီမဲ့ယူကရိန်းဆိုင်ရာ American သံအမတ်တွေရွေးချယ်ခံအဖို့စီစဉ်နေတယ်လို့တန်ယုံပြန်ပြီးတော့ဖွင့်သွားမယ့်အကြောင်းကို American နိုင်ငံသားကြီးဝန်ကြီး Anthony Blinken ကပြောပါတယ်။ Anthony Blinken ဟာရုရှားကတိုက်ခိုက်နေတဲ့ Ukraine နိုင်ငံမြို့တော်ကို American ကာကွယ်ရေးဝန်ကြီးနဲ့အတူသွားရောက်ပြီးတော့ Ukraine သမ္မတနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။အပြည့်အစုံကိုကိုအောင်အောင်ပြောပြပေးပါရှင်။ရုရှား Ukraine စစ်ပွဲနှစ်လတာကြာမြင့်လာချိန်မှာပဲ American နိုင်ငံသားကြီးဝန်ကြီး Anthony Blinken နဲ့ကာကွယ်ရေးဝန်ကြီး Lloyd Austin တို့နှစ်ဦးဟာ Ukraine သမ္မတ Volodymyr Zelensky နဲ့Ukraine မြို့တော် Kiev မှာတနင်္ဂနွေနေ့ကတွေ့ဆုံခဲ့ပါတယ်ဆွေးနွေးပွဲအတွင်း Ukraine ကိုလက်နက်ထောက်ပံ့မှုကိစ္စတွေအပြင်ပုံမှန်တန်တမန်ဆက်ဆံရေးပြန်လည်ပတ်ဖို့အစီအစဉ်နဲ့ပတ်သက်ပြီးတော့နိုင်ငံသားရေးဝန်ကြီး Anthony Blinken ကအခုလိုပြောပါတယ် As a further sign of our commitment I intend to announce ကျွန်တော်တို့ရဲ့ယက်တီချက်ကိုထပ်လောင်းပြသတဲ့အနေနဲ့ Ukraine မှာတန်တမန်ပြန်ထားရှိသွားမယ့်ကိစ္စနဲ့ပတ်သက်ပြီးကြေညာဖို့ရှိပါတယ် Lviv မှာစတင်ရုံးစိုက်ဖို့ဖြစ်နိုင်ချေများပါတယ်အဲ့ဒီနောက် Kiev ကိုပြောင်းမှဒီကိစ္စစတင်မှုသတင်းပတ်အနေနဲ့ကြားနိုင်ပြီမဲ့လည်းမနေ့ပြန်မှာကြေညာပါမယ် Ukraine တန်မတ်သည့်အဖြစ် Bridge Brink ကိုရွေးချယ်ဖို့ရှိတာနဲ့ပတ်သက်ပြီးတော့လည်းတမတော်ကကြေညာပါလိမ့်မယ်တမတ်ထားချိန်နဲ့နှစ်ဆလောက်ပူကြာရှိတဲ့၃နှစ်ကြာဆွေးနွေးပွဲအတွင်းယူကရိန်းအစိုးရအပြင်ရုရှားတွေရဲ့ကျူးကျော်တိုက်ခိုက်နှံ့ကျင်ကိုစိုးရိမ်နေရတဲ့ဒေတာရင်းနိုင်ငံတွေအတွက်913သန်းနောက်ထပ်အကူအညီပေးဖို့ဝန်ကြီးအဖွဲ့ကကြေညာပြုထားကြောင်းလည်းအမေရိကန်ဘက်ကပြောပါရယ်ယူကရိန်းသမ္မတဗလိုဒီမီယာဇယ်လန်စကီကလည်းအမေရိကန်ဘက်ကအထောက်ပံ့ပေးခဲ့တာတွေနဲ့လာရောက်လည်ပတ်မှုအတွက်ကျေးဇူးတင်ကြောင်းပြောပါရယ်ဒါအပြင်ယူကရိန်းကလိုအပ်ချက်တွေနဲ့ပတ်သက်ပြီးတော့လည်းထပ်လောင်းတောင်းဆိုခဲ့ပါရယ်ဆွေးနွေးနေတဲ့ဆောင်စကရတာအဓိကအချက်တွေကတော့အမေရိကန်နဲ့ဥရောပလက်တွဲဘက်နိုင်ငံတွေစီကနေကျွန်တော်တို့တပ်တွေအင်အားကောင်းလာအောင်ကျွန်တော်တို့တောင်းဆိုတဲ့လက်နက်တွေထောက်ပံ့ပေးဖို့ဒုတိယကတော့ရုရှားရဲ့ကျူးကျော်စစ်ကျွန်တော်တို့နယ်မြေအတွင်းသူတို့ရဲ့လူမဆန်စွာတပ်ဖြတ်မှုတွေအတွက်ပိတ်ဆို့တန်းခတ်ဖို့တတိယကတော့ငွေကြေးထောက်ပံ့ပေးဖို့ပါအနာဂတ်မှာအခုလိုအခြေအနေမျိုးရှောင်ရှားနိုင်အောင်ယူကရိန်းလုံခြုံရေးအာမခံချက်ရှိဖို့နဲ့အစာရေစာထောက်ပံ့ဖို့ကိစ္စတွေလည်းဆွေးနွေးခဲ့ပါတယ်အမေရိကန်ထိပ်တန်းသံတမန်တွေရဲ့ခီးစဉ်မတိုင်မီယူကရိန်းဘက်ကအရေးကြီးလိုအပ်နေတဲ့ anti missile drones နဲ့ anti aircraft တန်ကြက်ကကားနဲ့တင်ကားတွေစရင်ကိုယူကရိန်းဘက်ကပြုစုထားခဲ့တာပါအမေရိကန်အနေနဲ့ယူကရိန်းကိုလွတ်လပ်တဲ့ဒီမိုကရက်တစ်နိုင်ငံဖြစ်စေချင်ကြောင်းနဲ့ကျူးကျော်စစ်ဆင်နွှဲပြီးတော့လူမဆန်စွာပြုမှုခဲ့တဲ့ရုရှားရဲ့အင်အားချိနေတာကိုမြင်တွေ့လို့ကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီး Lloyd Austin ကပြောပါရယ် We are here to support you in every way ကျွန်တော်တို့ဘက်ကတန်းနိုင်တာတွေအားလုံးလုပ်ပေးဖို့အခုဒီကိုရောက်လာတာပါ
ဒီလိုလိုပေးခဲ့တာတွေကိုလည်းခုကာလတစ်လျှောက်လုံးသမရအနေနဲ့မြင်တွေ့ပြီးဖြစ်မယ်လို့ထင်ပါတယ်။သမရပြောခဲ့တဲ့အတိုင်းကျွန်တော်တို့ဘက်ကအထောက်ပံ့ပေးခဲ့တာတွေအပြင်လက်တလောမှာဘီလီယံနဲ့ချီတဲ့လုံခြုံရေးရာစစ်လက်နက်ပစ္စည်းအကူအညီပေးဖို့ဆုံးဖြတ်ချက်လည်းရှိနေတာပါ။ရုရှားဘက်ကတော့ယူကရိန်းပေါ်ကျူးကျော်တဲ့စစ်ပွဲအဖြစ်မသုံးနှုန်းပဲအထူးစစ်စင်ရေးအဖြစ်သာသုံးဆွဲပြီးတော့အရက်သားတွေကိုပြစ်မှတ်ထားတပ်ဖြတ်တာမျိုးမရှိကြောင်းညင်းဆိုပါတယ်။ဒါ့အပြင်လည်းယူကရိန်းလူမျိုးရက်ွက်တွေကအဆောက်အဦတွေကိုရုရှားဘက်ကမစ်ဆိုင်းနဲ့ပစ်ခတ်တိုက်ခိုက်နေတာတွေကိုတွေ့နေရတာပါ။အခုခါမှာတော့ရုရှားရဲ့အဓိကရည်မှန်းချက်ပန်းနိုင်ဖြစ်တဲ့ယူကရိန်းမျိုးတော့ Kiev ကိုသိမ်းပိုက်နိုင်ဖို့ကလည်းအလံဝေးသွားသလိုရုရှားတွေကြာရှုံးနေတဲ့အချိန်ထဲမှာယူကရိန်းဟာအောင်မြင်နေတယ်လို့အမေရိကန်ထိပ်တန်းတာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ။2022 February လောက်ကုန်ပိုင်းမှာယူကရိန်းကိုစပြီးတော့ထိုးစစ်ဆင်တဲ့ရုရှားကြီးကြော်စစ်ကြောင်းနိုင်ငံတကာကအရေးယူတဲ့အနေနဲ့ရုရှားကိုတန်ခတ်ပိတ်ဆို့မှုတွေကိုချမှတ်ထားပါတယ်။ဒီလိုပိတ်ဆို့မှုလို့ရုရှားကြီးကြော်စစ်ကိုရပ်တန့်နိုင်မှာပါလား။ Sanction လို့အင်္ဂလိပ်လိုခေါ်တဲ့တန်ခတ်ပိတ်ဆို့မှုကကမ္ဘာနိုင်ငံရေးမှာဘယ်အချိန်ကစပြီးတော့သုံးခဲ့တာပါလဲ။ VOA ပုံပြရုပ်သံမှာကိုဝင်းခန့်မောင်နဲ့မအေးတန်နာကျော်တို့တင်ပြပေးထားပါတယ်ရှင်။ရုရှားကယူကရိန်းနိုင်ငံကိုကျူးကျော်ဆစ်ဆင်နေတဲ့အတွက်ကြောင့်နိုင်ငံတော်တော်များများကစီးပွားရေးတန်ခတ်ပိတ်ဆို့ထားကြတာပါဒီတန်ခတ်ပိတ်ဆို့မှုမှာကဏ္ဍမျိုးစုံပါဝင်ပါတယ်ရုရှားသမ္မတဗလာဒီမီယာပူတင်ကိုရိုင်းပါဝင်သူ့သမီး2ဦးအစ်စ်မြေအစိုးရအဖွဲ့ဝင်တွေနဲ့ထိတဲ့ရုရှားစီးပွားရေးသမားတွေကိုလည်းပြစ်မှတ်ထားပါတယ်တန်ခတ်ပိတ်ဆို့မှုကြောင့်ရုရှားဘဏ်တွေနိုင်ငံတကာဘဏ်တွေနဲ့ဓာတ်ရိုက်ငွေလွှဲစနစ်Swift ကနေထုတ်ခံရပြီးတော့ Russia ဘိုဘန်ရဲ့ပိုင်ဆိုင်မှုတွေထိချုပ်ခံရပါတယ်။ Russia ပိုင်လေယာဉ်တွေနိုင်ငံတော်တော်များများကနေထွက်ခွာလို့မရ၊ဖြတ်ပြန်တန်းလို့မရ၊စိုက်ကက်လို့မရတော့ပါဘူး။ Russia ကရေနံနဲ့တဘာဝတန်းငွေတင်သွင်းမှုကို American ပြည်အစုကပိတ်လိုက်ပြီးတော့ဥရောပနိုင်ငံတွေကတော့ Russia Swift ကိုအသုံးပြုမှု short term အစီအစဉ်တွေကြီးညာထားပါတယ်။တွင်းကုန်ပိတ်ပင်မှုကလည်းတခြား Russia ထွက်ကုန်တွေပေါ်မှာတက်ရောက်မှုရှိပြီးတော့ဆက်မှုထုတ်ကုန်ပစ္စည်းတွေကအစားတမောမြင့်စင်ခံပစ္စည်းတွေထိပါဝင်ပါတယ်။အမေရိကန်ကရုရှားနဲ့ပုံမှန်ကုန်သွယ်ရေးကိုရပ်ဆိုင်းထားပြီးဥရောပနိုင်ငံတွေကလည်းအလားတူဆောင်ရွက်မှုတွေလုပ်ပါတယ်။တန်ခတ်ပိတ်ဆို့မှုတွေကဘလောက်ထိရောက်မှုရှိသလဲဆိုတာအကြီးအကျယ်ဆွေးနွေးနေကြပြီးထောက်ခံသူတွေရောကန့်ကွက်သူတွေရောဥပမာတွေနဲ့ထောက်ပြကြပါတယ်။ထောက်ခံသူတွေကတော့တန်ခတ်ပိတ်ဆို့မှုကြောင့်2015မှာအီရန်နိုင်ငံကဆွေးနွေးပွဲစကဝိုင်းစီလာရပြီးသူတို့ရဲ့နျူကလီယာလုပ်ငန်းတွေရှော့ချဖို့သဘောတူခဲ့ရတယ်လို့ပြောပါတယ်။တောင်အာဖရိကမှာနိုင်ငံတကာကတန်ခတ်ပိတ်ဆို့မှုတွေဆယ်စုနှစ်ကြာပြုလုပ်ခဲ့တာက1990ခုနှစ်မှာလူပြူလူမဲခွဲခြားရေးအစိုးရဏီကုန်းချုပ်သွားဖို့တရောင်းတင်နေတာကနေပါဝင်ခဲ့တာပါနောက်ထပ်ကမ္ဘာစစ်ကြီးတစ်ခုရဲ့တန်ထပ်ပြီးတော့မခံရအောင်လို့ကာကွယ်ခြင်းနဲ့နိုင်ငံတွေနောက်နီးလန်းတွေရှာတာကြောင့်ပထမကမ္ဘာစစ်နောက်ပိုင်းမှာအရင်းယူပိတ်ဆို့တဲ့နည်းသုံးတာပြုပြီးခေတ်ဆားလာပါတယ်1940မှာအမေရိကန်သမ္မတ Franklin Roosevelt ကဒီနေ့ရောင်းချမှုပိတ်တဲ့နည်းသုံးပြီးတော့ဒုတိယကမ္ဘာစစ်အတွင်းစပိန်နိုင်ငံဘယ်ဘက်ကမှမပါအောင်လုပ်နိုင်ခဲ့ပါတယ်။ဒါမဲ့လည်းနောက်တစ်နှစ်အကြာမှာပဲအဲ့ဒီနည်းလမ်းကိုဂျပန်ကိုသုံးပြီးနဲ့ရလက်ကစပိန်နဲ့အရန်ကွာပါလေ။မကြောက်ပါဘူး။ဂျပန်ကဗလဲစိကံကိုဘုံးလာကျင်းပြီးတော့အာရှဒေသမှာလည်းထိုးစစ်ကိုအရှိန်မြှင့်နေပါတယ်။သူ့ရဲ့ရည်ရွယ်ချက်တစ်စိတ်တစ်ပိုင်းကတော့ရေနံဖို့ရရှိနိုင်မှုဖြစ်ပါတယ်။နာဇီဂျာမနီကိုစစ်ပွဲရေးပိတ်ဆို့မှုလုပ်တာလည်းမအောင်မြင်ပဲဟစ်တလာရဲ့အကြံစီကိုမတားဆီးနိုင်ခဲ့ပါဘူး။ဒါတင်ဟစ်တလာကဒီအရေးယူပိတ်ဆို့မှုကိုစိုးရင်လို့သူ့နယ်မြေတွေလိုက်သိမ်းရတယ်လို့ပြောပါတယ်။ရာစုနှစ်တစ်ခုအတွင်းစစ်ပွဲရေးရလုပ်ခဲ့တဲ့ဖြစ်ရက်190ကျော်ကိုကြည့်ရင်အရေးယူပိတ်ဆို့မှုလုပ်တာကအနည်းဆုံးတစ်စိတ်တစ်ပိုင်းဖြစ်ဖြစ်အောင်မြင်မှုရတာသုံးပုံတော့မှရှိတာတွေ့ရပါတယ်။မအောင်မြင်တဲ့တာရကတွေမှာတော့ကျွေးဝါကအမေရိကန်ကဆယ်စုနှစ်တွေချီတန်ခတ်ပိတ်ဆို့မှုလုပ်ထားပေမဲ့ကွန်မြူနီအစိုးရပြုံးမကြသလိုနိုင်ငံတကာပိတ်ဆို့မှုတွေကြောင့်မြောက်ကိုရီးယားရဲ့နျူကလ িয়ার အစီအစဉ်လည်းရပ်မသွားပါဘူးလေလာတွေးရှိချက်တစ်ခုမှာတော့နိုင်ငံရဲ့ကျင်းသားတွေလွတ်ပြေးရေးဆိုတာမျိုးရည်မှန်းချက်ပြောပြပြပြောင်းဆိုရင်တန်ခတ်ပိတ်ဆို့မှုလုပ်တာအောင်မြင်နိုင်ဆုံးမှာအစိုးရအပြောင်းလဲလုပ်ခိုင်းတာဒီမိုကရေစီစနစ်ကိုပြောင်းခိုင်းတာမျိုးဆိုရင်အောင်မြင်မှုနည်းပါရဲ့ပြောဆစ်စင်ရတဲ့ဘူတားစီတာမျိုးဆိုရင်အောင်မြင်နိုင်မှုအနည်းဆုံးပါပဲရုရှားကိုအရေးယူပိတ်ဆို့လို့ရုရှားငွေကြေးတန်းမှုအတက်ကျဖြစ်ပြီးတော့နိုင်ငံတွင်းငွေကြေးဖောက်ပွားမှုတွေညှင့်လာမှာပါအချိန်တွေကရုရှားအတွက်နှစ်30ကာလအတွင်းအဆိုးဆုံးဖြစ်တယ်လို့ဝန်ကြီးချုပ်မစ်ဟီလ်မစ်ရှူစတင်ကအေပီလာမှာအကြီးမဲ့ပြောသွားပါတယ်ဒါမဲ့လည်းတန်ခတ်ပိတ်ဆို့မှုကအခုထိတော့ရုရှားစစ်စင်ရကိုမတားနိုင်ပြပါဘူးရ
ရုရှားနိုင်ငံမှာစီးပွားရေးကအခြေအနေကိုလိုက်ပြီးတော့ချိန်ညှိပြောင်းလဲသွားနိုင်မယ်။နိုင်ငံကပူရောင်ခံနိုင်ရေးရှိအားကောင်းလာမယ်လို့နိုင်ငံသားရေးဝန်ကြီးကမလကပဲပြောသွားပါတယ်ရှင်။ကုလကုစီကုလကုစီလက်စေးတွေဆိုတာမြေမကောင်းမဖြစ်ဖို့နဲ့အမြဲကျန်းမာနေဖို့အတွက်အကောင်းဆုံးနည်းလမ်းတစ်ခုဖြစ်ပါတယ် VOA TV သတင်းတော်အစီအစဉ်ကိုဆက်ပြီးထုတ်လင်းပေးနေပါတယ်ရှင်ယူကရိန်းနိုင်ငံအတွင်းမှာရုရှားတပ်တွေကျူးကျော်ပြီးတော့စစ်ရှင်မြင့်လိုက်တဲ့တစ်ချိန်တည်းမှာနိုင်ငံတွင်းလူသားချင်းစာနာထောက်ကူမှုလိုအပ်ချက်ဟာလည်းပိုပြီးကြီးထွားလာနေပါတယ်တစ်ချိန်တည်းမှာပဲအကူအညီပေးနေတဲ့ American Pride အဖွဲ့အစည်းတွေလည်းဒုက္ခသည်တွေအတွက်လူတန်းနာတွေယုံနေလာတဲ့ပြဿနာနဲ့ရင်ဆိုင်နေရပါတယ် Pride အဖွဲ့အစည်းတွေနဲ့ဒီဖွဲ့တွေကစေတနာဝန်ထမ်းတွေအဆင်ပြေအောင်လို့ဘယ်လိုဆောင်ရွက်နေသလဲဆိုတာကို VOA သတင်းတော် Veronica Baldares Iglesias ကစူးစီးတင်ပြပေးထားတာကိုမတ်သိန်ကြီးထိုက်ပြောပြပေးပါရှင်ယူကရိန်းနိုင်ငံကီယက်ကနေ2016ခုနှစ်မှာပြောင်းလာခဲ့သူဗလာဒီစလပ်ရှာပါကော့ကတော့စစ်တနဝန်ထမ်းလုံဆောင်နိုင်ရေးကိုအဓိကဦးစားပေးထားပါတယ်။အိမ်ပြောင်းပေးတဲ့ကုမ္ပဏီတစ်ခုကိုပူးတွဲပိုင်ဆိုင်ထားတဲ့ရှာပါကော့ဟာလှူဒန်းထားတဲ့ပစ္စည်းတွေကိုဗာဂျီးနီးယားကနေဒယ်လာဝဲကိုပို့ဆောင်ပေးတဲ့ခီးတစ်ခုအတွက်ဒေါ်လာ400လောက်သုံးပါတယ်။သူ့ရဲ့ဇာတိမြေယူကရိန်းကိုပို့ဆောင်နိုင်ရေးအတွက်ဖြစ်ပါတယ်။We losing some money because တက်စီကိုပေးရမယ်။နောက်ဝန်ထမ်းတွေလည်းရှိနေသေးတာကြောင့်ကျွန်တော်တို့ရှုံးပါတယ်။ဒါပေမဲ့လည်းကျွန်တော်တို့ကယူကရိန်းနေဆိုတော့ကူညီပေးနိုင်ရေးအတွက်တစ်ဖက်တစ်လမ်းကလုပ်ရတာပေါ့။အကူအညီလိုအပ်နေတဲ့ယူကရိန်းပြည်သူတွေအတွက်အမေရိကန်မှာရှိတဲ့ပရဟိတအဖွဲ့တွေဟာလည်းလူအားငွေအားထည့်ဝင်လှူဒါန်းမှုတွေကိုလက်ခံနေကြပါတယ်။ရုရှားရဲ့တိုက်ခိုက်မှုကပိုပြီးပြင်းထန်လာတာကြောင့်အခြေအနေတွေကပိုပြီးတော့ဆိုးစေပါတယ်။စစ်ပွဲကကြာလာတာနဲ့အမျှလူသားချင်းစာနာမှုအကူအညီလိုအပ်ချက်ကများလာပြီးအလူရှင်တွေရဲ့စိတ်ဝင်စားမှုကလျော့လာပါတယ်။အခုတော့လူတွေလည်းသူတို့ဘာတွေလက်ခံနေလဲဘာတွေလုပ်နိုင်လဲဆိုတဲ့အပေါ်မှာအာရုံစိုက်ဖို့လိုတယ်ဆိုတာကိုသဘောပေါက်သွားပြီလို့ထင်ပါတယ်တဲ့။သူတို့အနေနဲ့ကတော့အရေးပေါ်စေဝါတွေကိုအဓိကထားပါတယ်လို့ပြောသွားတာပါ။လူတန်းတဲ့ပစ္စည်းတွေကတည်ယူပို့ဆောင်ရေးဈေးစကားလောက်တန်ဖိုးမရှိဘူးဆိုရင်တော့တချို့ပရဟိတအဖွဲ့အစည်းတွေကပြည်ပကိုမပို့ပါဘူးလူတန်းမှုတွေဟာဒေတာရင်းစီးပွားရေးကိုလည်းအထောက်အကူပြုတယ်လို့အမေရိကန်အခြေစိုက် War Central Kitchen ကိုတည်ထောင်တဲ့စပိုမူဟိုဆေးအန်ဒရစ်ကပြောပါတယ်စီထရိုင်းမစ်တောဒရာကွန်မီစာတောအလုံးကိုပြည်ပကတင်သွင်းမဲ့ဆိုရင်လယ်သမားတွေကိုပို့ပြီးဆင်းရဲသွားအောင်လုပ်တယ်လို့ဖြစ်မှာပါဒီရချက်ကတော့ဒေတာတွေမှာပဲဝယ်ယူဆောင်ရွက်ဖို့ဖြစ်ပါတယ်စစ်ပွဲတံခံရသူတွေအတွက်ဥရောပသမ္မတကယူရို143သန်းချထားပေးပါတယ်မလအတွင်းမှာပဲအမေရိကန်သမ္မတဂျိုးဘိုင်ဒန်အစိုးရကယူကရိန်းနိုင်ငံတွင်လူသားချင်းစာနာထောက်ကူမှုအတွက်ဒေါ်လာတန်းတထောင်ထပ်မံကြေညာပါတယ် There are different ways to ငွေကြေးသုံးစွဲရေးအတွက်တခြားသောနည်းလမ်းတွေရှိပြီးအားလုံးဖူလုံစေရေးအတွက်ဆိုရင်တော့ဒုက္ခသည်တွေအတွက်လုံလောက်မှာမဟုတ်ပါဘူးအစိုးရအဆင့်အနေနဲ့အကောင်းဆုံးလုပ်နိုင်တာကတော့စားနပ်ရိက္ခာဒါမှမဟုတ်လေစေဝါပမာဏအများကြီးထောက်ပံ့မှုလို့ကျွန်တော်ယူဆပါဗျာတတိပုဂ္ဂလအလှရှင်တွေဘက်ကတော့လှူဒန်းမှုလျော့လာတယ်လို့ပရဟိတအဖွဲ့ Global Giving ကပြောပါတယ် This is turning into အရင်များဆုံးကြီးထွက်လာနေတဲ့ဒုက္ခသည်ပြဿနာကြီးတစ်ခုဖြစ်လာနေပြီးဒုက္ခသည်တွေကိုရေရှည်ဆက်လက်ကူညီနိုင်ရင်းမှာစိုးရိမ်စရာဖြစ်လာနေပါတယ်လို့ပြောသွားတာပါယူကရိန်းနိုင်ငံခါခီဗ်ဇာတိBoris Livonenko ကတော့စည်ရနာတရာတရားကအနိုင်ရမယ်ဆိုတာကိုအကောင်းမြင်မျှော်လင့်ထားပါတယ်။သူ့ရဲ့ကပြင်ဆိုင်မှာအလုပ်ပြတ်ပေမဲ့လို့လဲယူကရိန်းကလူတွေအတွက်စေဝါပစ္စည်းအထောက်ပံ့တွေစုပေးရတာကိုသူကပြောနေတာပါ။ Have to be at the shop and run the business. ဆိုင်မှာတိုင်းပြီးလုံးလုံးရမှာပါ။ဒါပေမဲ့လည်းမလုံးနိုင်ပါဘူး။ကျွန်တော်နိုင်ပြီးရင်နောက်ပိုင်းမှာပတ်စံပြန်ရှာနိုင်ပါတယ်။တူရကီနိုင်ငံဟာဥရောပဒေသမှာအမျိုးသမီးဖြစ်လို့တပ်ဖြတ်ခံရမှုအဆိုးဆုံးရှိတဲ့နိုင်ငံဖြစ်ပါတယ်။ဒီအခြေအနေရပ်တန့်အောင်အဓိကတောင်းဆိုလှုပ်ရှားနေတဲ့အထက်မှာ We will stop femicide platform ဆိုတဲ့လှုပ်ရှားမှုအဖွဲ့ကတော့အထင်ရှားဆုံးဖြစ်ပါတယ်။ဒါပေမဲ့အခုဒီအဖွဲ့ကိုအစိုးရရှိနေတွေကတရားရုံးမှာအမှုဖွင့်တိုင်ကြားတာတွေလုပ်ပြီးတော့
လှုပ်ရှားမှုရပ်တန့်အောင်လုပ်နေတာကြောင့်မကျေနပ်တဲ့သူတွေဟာတူရကီနိုင်ငံတဝမ်းမှာကန့်ကွက်ဆန္ဒပြနေပါတယ်။ဒီကြောင့်အစ္စတန်ဘူမျိုးကနေဒိုရီယန်ဂျုန်းစ်ပေးပို့တဲ့သတင်းကိုတော့မခင်ဖြူထွေးတင်ပြပေးပါမယ်ရှင်။တပ်ဖြတ်ခံရတဲ့အမျိုးသမီးတွေရဲ့ပုံတွေကိုကန်ဆောင်ပြီးအစ္စတန်ဘူမျိုးကတက်ကြွလှုပ်ရှားသူတွေဆန္ဒပြနေကြတာပါ။အသက်ခံရသူအများစုကတော့သူတို့ရဲ့ခင်ပွန်းတွေချစ်သူကြီးစားတွေရဲ့တတ်တာကိုခံရတာပါ။ဒီလိုဖြစ်ရတွေရက်တံမှုနိုင်ငံရေးအရအလေးနက်ထားဆွေးနွေးအဖြစ်ရှာဖို့တောင်းဆိုကြသူတွေထဲမှာ We Will Stop Femicide Platform လှုပ်ရှားမှုအဖွဲ့ကထိတ်ဆုံးမှရှိပါတယ် Well I'm really angry I'm really upset I think that ဒီမှာအရန်ဒေါသထွက်ရပါတယ်လုံးဝမကျေနပ်ပါဘူးအမျိုးသမီးတွေအပေါ်မှာတရားမမျှတဘူးလို့ထင်ပါတယ်ရာဇဝတ်ပြစ်မှုတွေကိုရပ်ဖို့အတွက်ကျမတို့တိုက်ပွဲဝင်နေတာကိုအစိုးရကထောက်ခံအားပေးမှုမရှိတာကိုအရန်ဒေါသထွက်ရပါတယ်ဒီလိုဖြစ်ရတွေကိုရက်တံမှုနိုင်ငံရေးအရလေးနက်ထားဆွေးနွေးအဖြစ်ရှာဖို့တောင်းဆိုသူတွေထဲမှာ We Will Stop Femicide Platform လှုပ်ရှားမှုအဖွဲ့ကထိတ်ဆုံးမှရှိပါတယ်။ဒါပေမဲ့လည်းဒီလှုပ်ရှားမှုဟာပြည်ထောင်စုတံပိုးနဲ့ကိုချင်းသိက္ခာဆိုင်ရာတံပိုးတွေနှိမ့်ကြအောင်လုပ်တာဖြစ်တဲ့အရက်သားဥပဒေနဲ့ညီဆွတဲ့ဆိုပြီးအစိုးရကဆွဆွဲထားတာကြောင့်လှုပ်ရှားမှုတွေခက်ခဲလာနေပါတယ်။အစိုးရရဲ့လှုပ်ရက်ကိုမကျေနပ်တဲ့ဆန္ဒပြသူတွေကတော့အခုလိုပြောပါတယ်büyük bir gözdağı anlamına geliyor. Biz kapatın. Diye o çınçam mı diye. Cimaro apoy ko peyin ba phim le so ra raw aku ma byo de ba au. Di lou sha mu apei ma khan ya au set pi tai pwae win daw ma ba. Khu lo cimaro ko peip pin mu chou sa ra ga raw democracy ni cha lu du apwae si ri ne a myo tami akhu yi lou sha mu ri ko phi nei pho ya swet ta ri lo lou pi kan tat nei ko pho chou sa mu de sei de bai me phit par de.ဆိုရကမျိုးသမီးတွေကိုကာကွယ်ဖို့ပြက်ကွက်နေတယ်လို့တက်ကြွလှုပ်ရှားသူတွေကပြောဆိုကြပြီးအာဏာပိုင်တွေအချက်ရစီမဲ့လှုပ်ရှားမှုတွေကိုပြည်တွင်းရောပြည်ပမှာပါလုပ်နေကြပါတယ်။တက်ဖြတ်ခရရတဲ့အမျိုးသမီးတွေရဲ့မိသားစုတွေနစ်နာကြေးရရှိဖို့လည်းဒီလှုပ်ရှားမှုအဖွဲ့ကတရားရေးဆိုင်ရာကူညီထောက်ပံ့မှုတွေပေးပါတယ်။ဒီလိုလှုပ်ရှားနေတဲ့အဖွဲ့ကိုအစိုးရရှင်းတွေကတရားရုံးမှာအမှုဖွင့်ပြီးဖျက်သိမ်းဖို့အထိကြိုးစားလာတာပါ။တူရကီသမ္မတရီဂျက်ပ်တေရဲ့အာဒိုဝန်အနေနဲ့conservative မဲဆန္ဒရှင်တွေရဲ့ထောက်ခံမှုအခိုင်အမာရဖို့အခုလိုလုပ်နေတာလို့သုံးသက်သူတချို့ကယူဆပြောကြပေမဲ့လို့အစိုးရကတော့ဒါကိုညင်ပါတယ်။သမ္မတအာဒိုဝန်ဟာအမျိုးသမီးတွေအပေါ်အကြမ်းဖက်မှုတွေကိုကာကွယ်ပေးတဲ့နိုင်ငံတကာသဘောတူစာချုပ် Istanbul Convention ကနေတူရကီနိုင်ငံကိုပြန်ရုပ်သိမ်းထားတာဖြစ်ပါတယ်။ဒီသဘောတူစာချုပ်ကမိသားစုတံပိုးတွေကိုကျဆင်းစေတယ်လို့သမ္မတကပြောပါတယ်။ American ပြည်ထောင်စုရဲ့နှစ်ပတ်လည်လူခွင့်ရေးအစီအစဉ်ကစားမှာတော့အမျိုးသမီးတွေအပေါ်အကြမ်းဖက်မှုဆူဆူဝါးဝါးရှိတဲ့နိုင်ငံအဖြစ်တူဂီနိုင်ငံကိုဖော်ပြထားပါတယ်။ This platform's been highly successful in raising နိုင်ငံတော်လူမှုအသိုက်အဝိုင်းထဲမှာအမျိုးသမီးတွေတက်ဖြတ်ခံရတဲ့ကိစ္စကိုလူတွေပို့ပြီးတော့နားလည်သိရှိအောင်လို့အသိပညာပေးရတဲ့ဆောင်ရွက်တဲ့နေရာမှာဒီလှုပ်ရှားမှုကအများကြီးကိုအောင်မြင်နေတာပါ။ဒါကိုဖျက်သိမ်းဖို့ကြိုးစားတာခါဒီလှုပ်ရှားမှုအောင်မြင်နေတာကိုမကြည်မနဲ့ဖြစ်ပြီးတော့နှိတ်ကွတဲ့သဘောပါပဲရှင့်။ဒီလှုပ်ရှားမှုကိုအမကန်ထောက်ခံသူတွေကတော့အသက်ခံရတဲ့သူတွေရဲ့မိသားစုတွေပါဒီအဖွဲ့ဘက်ကနေပဲအခိုင်အမာဆက်ပြီးရက်သွားမယ်လို့သူတို့ကပြောကြပါတယ် We will stop femicide platform လှုပ်ရှားမှုကကျွန်တော်တို့အဖွဲ့အစည်းပါပဲဒါကြောင့်ကျွန်တော်တို့ကိုပြစ်မှတ်ထားတာ ਨੇ အတူတူပါပဲကျွန်တော်တို့ရဲ့အနာကိုနောက်ထပ်ဒဏ်ရာရအောင်လုပ်လိုက်တာပါပဲလက်ရှိစုဝေးဆန္ဒပြပွဲတွေမှာတော့တိစုံသူတွေရဲ့နာမည်တွေကိုဖတ်ကြားကြပါတယ်နောက်ထပ်စုဝေးမှုတွေမှာလည်းနောက်ထပ်နာမည်ဆင်းအစ်စ်တွေကိုထပ်ပြေးသွားဖို့ရှိနေတာပါWe will stop femicide platform အဖွဲ့ကိုတော့ဆွေရကပြိပင်မှုကြိုးစားနေတာကြောင့်လက်တလို့စုဝေးတောင်းဆိုမှုတွေမှာတွေ့ရဖို့ကတော့ခက်ကောင်းခက်နိုင်ပါရဲ့ရှင်။ VOE အစီအစဉ်တွေကို Radio Yuvin တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုထိုင်ပါလေ။ VOE မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေ။ဒီကနေ့အတွက် VOE TV သတင်းလွှာအစီအစဉ်ကတလောက်ပါပဲရှင်။VOE TV အစီအစဉ်တွေကိုည9နာရီတိုင်းမှာအစီအစဉ်တစ်ကိုတည်းထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်ဒီအချိန်ချင်းထပ်မံပြီးတော့ထုတ်လွှင့်ပေးပါရစေ။ VOE TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။